ဇနဝါရီလ17ရက်နေ့မှာကြာရောက်တဲ့ပရက်နေတကူပွဲတော်ကိုပရက်လူမျိုးစုတွေအများဆုံးအနေထိုင်ကြတဲ့ကေကောအခြေရအုပ်စုလိုဒေးကြီးရွာမှာပြုလုပ်ခဲ့ပါတယ်။အာဒီနေ့ကိုဗစ်ကြောင့်ပေါ့ဘွေးကြီးလုံးလုံးမရဘူးဆိုမှကျွန်တော်လက်ဒီနိုင်ငံတော်ပြောထားတဲ့အာကိုကျွန်တော်လေးစားလို့ကျွန်တော်ဖွင့်ရင်လေးပဲလုပ်မယ်လို့ပဲကျွန်တော်တွေးထားပြီးမှ ဒီမှာသုံးလေးယူရပဲကျွန်တော်တို့ဟိုဘယ်လိုပြောမလဲအထိတ်မှရအောင်ဆိုမှကျွန်တော်လှုပ်လိုက်ပါလေပရဲလူမျိုးစုတွေကနေ့တကူပွဲနေ့မတိုင်ခင်ညဆန်းနှစ်နာရီတိတိမှာမီယူမီပန်းဖောက်တာတွေတနက်ပြဖောက်တာတွေအပြင်ရိုးရအကတွေနဲ့ဒီဆိုဖျော်ပြရင်နေ့တကူကိုကြိုးစားကြပါလေမနက်၈နာရီဝန်းကျင်လောက်မှာတော့ပရဲလူမျိုးစုတွေရဲ့အထွတ်မြတ်ထားကြတဲ့ရိုးရတကွန်တိုင်းတိုင်တော်ကိုအိုးစီပုံပေါင်းတွ
ကျွန်တော်အများသိအောင်ထုတ်ဖို့ပြသနိုင်ဖို့နဲ့ရိုးရတဲ့လေးပြန်လဲထုံးကားလာစေဖို့အတွက်ပြုလုပ်ရတာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်ဒေတာတော့ဒီလူမျိုးပပျောက်တော်မဆုလို့ပေါ့နော်ကျွန်တော်တို့လူမျိုးဆိုတော့မစတင်ပေါ်ခဲ့ပါတယ်ငခိုးရဆရာရှိသေးရှိပြီးသားပါအဲ့ဒီတမဲမှာလည်းရှိပါတယ်ဟဲ့ဆရာရှိပြီးသားပါဒါပေမဲ့အဲ့မှာကျွန်တော်ဆိုရကဆိုရဖြစ်ကပ္ပဖြစ်သိအောင်ဆိုမှ
ตีปัญญาแล้วปีเด้อนังไงไอ้ตีปัญญาแล้วหอบเปียวนมาซีบติเนี่ยแน่ซ้อมมาขาชีได้งาขาชีได้อ่าตะพี่เนี่ยจรเอาแปรหลุมิ้วซอตะพี่เนี่ยท้องปอกแล้วจรเปียวขึ้นน่ะบ่เนาะแปรหลุมิ้วซุเลยฮะแกพี่เนี่ยมาหลุนแน่ซุตะคู่ล่ะผิดแต่ด้วยจอกหลุมิ้วเยยอยามาเปียวเปียพอตัวเนี่ยยอยาบวยโหตําโหทาได้ด้วยจอกดีบวยโหลายอกแตยอกเยล่ะผิดแล้วโตติพออุสุโดมุขอจี้ยามาปวยตะหยอดดูอุตอกอกก็เปียวบาเลย ကျွန်တော်တို့ပွဲလာရတဲ့အကြောင်းရကျွန်တော်တို့ပရနိတကုမှာဆိုရအခွဲတုတ်ချီလေ့ကျင့်မြတ်နေပေါ့ကျွန်တော်တို့ဖြစ်မင်းနေအခုမှနှုတ်ဆက်ချက်ဆိုရနိတကုဆိုတော့ကျွန်တော်တို့ဖြစ်မင်းနေဥတလီနဲ့ကိုနိတကုဆိုရရနဲ့ကျွန်တော်တို့အပြအမျိုးနဲ့လာရတာပေါ့နော်ပရလူမျိုးတို့ရဲ့နိတကုရဲ့ကိုတိတိကျကျတတ်မှတ်တာမျိုးမရှိပါဘူးမြန်မာလားဖြစ်တဲ့ပြာတော်လာတဲ့ကနေကောင်းရမြတ်တရက်ကိုသာရ
ဖြစ်ပါတယ်ပရနစ်တကူပွဲတော်ကိုကျင်းပပြုလုပ်ဖို့အတွက်ပရလူမျိုးစုတွေကနေထဲဝင်ထားတဲ့ရန်ပုံငွေတွေနဲ့ဒါကိုသူကိုထားပြုလုပ်ကြရတယ်လို့ဆိုပါတယ်ဒီတနေ့ရဲ့ပရနစ်တကူပွဲတော်မှာထူခြားတာတစ်ခုအနေနဲ့ကတော့ကရပီနယ်လွတ်တော်ဥက္ကဋ္ဌကရပီနယ်ဒီမိုကရက်တစ်ပါတီမှအနိုင်ရလွတ်တော်ကိုယ်စားလှယ်များနဲ့အရက်ဖက်ဖွဲ့စည်းတချို့ကတက်ရောက်ဂုဏ်ပြုခဲ့ကြပါတယ်ပရလူမျိုးစုတွေဟာပရူဆိုမျိုးနယ်ထူချောင်းနောက်ဘက်ချမ်းမာသာနေထိုင်ကြပြီးတော့ကျေးရွာအုပ်စု3ခုမှကျေးရွာစုစုပေါင်း28ရွာရှိပြီးလူဦးရေစုစုပေါင်း 25,000 မှ 3,000 အထိရှိကြပါတယ်